တေဥဆောင်ပြည်တီဦးရဲ့မိခင်ဖြစ်သူဒေါ်တီတီကွယ်လွန် channel ပြည်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပြည်တီဦးရဲ့မိခင်ဖြစ်သူဒေါ်တီတီကတော့ယောဂဝေဒနာကိုအပြင်းထန်ခံစားနေရပြီးတော့ဈေးကူတာမှုတွေကိုလည်းလက်မလျောင်လို့ပြုလုပ်နေရသူပဲဖြစ်ပါတယ်ဒါပေမဲ့လည်းလူဘဝမှာတက်တန်းစီရဲ့အချိန်ဘယ်သူမှဆက်လက်ရှင်သန်ကျင်လို့မရပါဘူးပတ်စံဘလောက်ပဲရှိရှိလူတွေကတော့မမိတက်တန်းရှိသလောက်ပဲနေထိုင်ခွင့်ရှာမှာပါဒေါ်တီတီတော့စိတ်မကောင်းပါဘူးခင်ဗျာတေဥဆောင်ပြည်တီဦးကမြန်မာရုပ်ရှင်နဲ့ရုပ်သံဇာတ်လမ်းတွဲမှာလဲရှုပ်တွဲဟာတာကန်နိုင်မှာအထင်ကြီးဆွမ်းဆောင်ချက်တွေပြုလုပ်ခဲ့သူတဦးပဲဖြစ်ပါတယ်။သူရဲ့တေဥဆောင်မှုတွေကတော့လူလူကြိုင်းမနစ်ချိုက်ကြော်ကြားလာခဲ့ပြီးတော့ဟာတာအမျိုးသားဇာတ်ကားတွေမှာလဲထူးခြားစွာအရေးမှုတွေနဲ့အားကောင်းစွာပါဝင်ဆောင်ရွက်ခဲ့သူပဲဖြစ်ပါတယ်။ပြည်တီဦးကမြန်မာရုပ်ရှင်နဲ့နှုပညာတွေမှာအထူးသဖြင့်ဟာတာတေဥဆောင်ခန်းတွေမှာလဲထင်ရှားသူပဲဖြစ်ပါတယ်။သူရဲ့တေဥဆောင်မှုတွေကတော့အနုပညာလောကတွေကိုဝင်ချင်ကြတဲ့ကပရိသတ်တွေကြားမှာလက်ခံပြီးတော့ချစ်ခင်မှုတွေကိုရရှိခဲ့ပြီးတော့သူရဲ့စွမ်းတက်တဲ့ဟာတာတေဥဆောင်နိုင်မှုတို့ကြောင့်ပဲထူးခြားအနုပညာဖန်တီးမှုတွေကိုပြသနိုင်ခဲ့ရလေဖြစ်ပါတယ်။ပြည်တီဦးကနမကြီးဇာတ်လမ်းတွေတွေနဲ့ရုပ်ရှင်ဇာတ်ကားများစွာမှာပါဝင်ခဲ့ပြီးတော့ရှုပ်ထွေးတေဥနဲ့ကွဲပြားခြားနားတဲ့ဇာတ်ကောင်တွေကိုလည်းဖော်ကျူးခဲ့ပါတယ်။ထို့သောသောဇာတ်ကောင်တွေမှာလည်းမိသားစုရေရပါသောပုံရိပ်များအကြောင်းကိုလည်းမထင်မှတ်ထားတဲ့ဟာတာတွေနဲ့စွဲဆောင်နိုင်စွမ်းရှိခဲ့ပါတယ်။ပြည်တည်ဥစွာနဲ့မြန်မာနိုင်ငံထဲမှာမတည့်ရသေးသူရှိမယ်လို့လည်းမထင်ပါဘူးเนาะဆယ်စုနဲ့နှစ်ခုတန်းလို့အောင်မြင်ကြော်ကြားခဲ့တဲ့သူဖြစ်ပြီးတော့အခုချိန်ထိလည်းပြည်တည်ဥရဲ့ဆန်ကကျမသွားဘဲနဲ့အောင်မြင်နေသေးပဲဖြစ်ပါလိမ့်။အဲ့လိုမျိုးအောင်မြင်မှုတွေများစွာကိုပိုင်ဆိုင်ထားအကြောင်းပဲမြမဇေကြည်စုံဥပညာရှင်တွေထဲမှာတရောက်အပါဝင်ပဲဖြစ်ပါလိမ့်။ပြည်တည်ဥကပျော်ပျော်နေတဲ့သူဖြစ်ပြီးတော့သူငယ်ချင်းနဲ့သူနာမရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေခြင်းနဲ့သူပဲဖြစ်ပါလိမ့်။ပြည်တီဦးကကြာရဆေးရုံစကောင်းနိုင်ကိုလည်းပြပြောက်တေဥဆောင်နိုင်ခဲ့လို့အနုပညာလောကထဲမှာလည်းနာမည်တစ်ခုအခိုင်အမာရရှိထားပါလိမ့်။အလုတ်တွေမားလက်တကြားကနေပြည်တီဦးကပရိသတ်တွေအတွက်လည်းအချိန်ကိုဖဲ့ပေးလေရှိပါတယ်။ပြည်တီဦးပြောနေကြစကားလေးတခုကတော့ပရိသတ်ဆိုတာထမင်းရှင်ပဲဖြစ်ပါတယ်။ထမင်းရှင်နဲ့စိတ်ကျဉ်တဲ့ဘုတို့အစွမ်းကုန်စူးစမ်းသွားမယ်လို့ဆိုပါတယ်။နှလုံးသားလှပတဲ့ပြည်တီဦးကအခက်ခဲဖြစ်နေတဲ့ဘုတို့ကိုမစိုးမချကနာကူညီတတ်သူလည်းဖြစ်ပါတယ်။ဒါကြောင့်မို့ပြည်တီဦးကိုပရိသတ်တွေကအချစ်တွေပို့နေကြပါတယ်။ဒါပေမဲ့လည်းလူလောကရဲ့ထုံးစံနိုင်မဲ့ချစ်ခင်သူတွေပေါ်များပေမဲ့လည်းမနာလိုတဲ့သူတွေကတော့အနည်းငယ်များရှိနေခဲ့ပါတယ်။ဒီနေ့မှလည်းပြည်တီဦးနဲ့ပတ်သက်ပြီးတော့တရင်လေးတစ်ခုအွန်လိုင်းပို့မှာတော်တော်လေးကိုကြည့်ရထားလို့နေခဲ့ရလဲဖြစ်ပါရယ်ခင်ဗျာ channel ပြည်ပရိသတ်ကြီးတို့လည်းတရင်လေးကိုပြန်လဲကူးယူပြီးတော့တင်ဆက်ပေးလိုက်ရပါတယ်အနုပညာတရင်လေးတွေကိုပေါ့ပေါ့ပပလေးကြည့်ကြရင်တော့ channel ပြည်ကို subscribe လေးနေခဲ့ဖို့လည်းမမေ့နဲ့နော်အဆုံးလေးကြည့်ရှုပေးကြရပရိသတ်တယောက်ချင်းတိုင်းကိုလည်းကျေးဇူးတူပဲတင်ရှိပါတယ်